จะมาพูดสองเยการิตาแต่แกกูเจนเจนแต่แต่ในขั้นแต่ในไม่มาเดี๋ยวพี่จะสามาพี่จะสาเก้าการิตาเนี่ยตู้เย่สยายการจ้ารอแต่แกกูกูจะบอกแล้วดีสยายเซนเซนเลยเจนเจนแต่ในพี่ว่าไม่มีเซนฟงเซนอยู่กูเข้าใจฉีส่งติดติดจะตามจีบอยู่แล้วแล้วกูพี่สิบยาแล้วเนาะโอ้นักแค่นี้นักแค่นี้แต่แต่การอะไรมาคนดูดีคนคนซาได้ปุ๊บนะคนซาได้ปุ๊บนะแต่แต่ก็เลยบาดเท่ได้มาค่ะชิ้นที่การอะไรมาจะเรามาพุ่งส่งเบงบีอะไรสุราค่ะโค้ชอ่ะตัวเมนต์ตัวมีเมนต์ตัวมีส่วนใหญ่ไม่แก่เลี้ยงลูกเชียร์ตัวหน้าตาเลยก็ดีเว้ยเลี้ยงอะไรมีอะไรตัวอ่ะเป็นเลี้ยงอะไรเลยโอ้แต่แค่แต่แกจะเราตู้ใหญ่การิตาจะเราการิตาเนี่ยตู้ใหญ่สยายการจะเราแต่แค่กูโค้ชอ่ะบอกแล้วดีสยายเซนเซนเลยเจนเจนเจนเนี่ยเบี้ยวอะไรไม่มีเซนฟงเซนอยู่แทนดีบีอาร์เลยค่ะจ้าเราคือว่าโหถ้าเราประบาดเจ็บเสียงลูมิยาถ้าบาดเลยถ้าเราประบาดในเมนบีเล็กเดี๋ยวสูรุ่งเช้าคนนี้ล้านเดียร์มีล้านเดียร์สูรุ่งเช้าการใดโหจ้าเสมอกี่บูถ้าลูกเชื่อแม่สูรุ่งเช้าอันนี้อยู่ความว่าเลยอาศัยบีบีอาร์เล่นบีอาร์แล้วก็คือมาเลตเตอร์ยาสั่งเลตเตอร์สูรุ่งเช้าสู้ท้ายสู้ท้ายตัวเปลี่ยนดีเลยปังแซนในแทนดีอาร์เลยแอมยังคงดีสูรุ่งเช้าเลยยิ่งยิ่งยามมาเข้าไปเนี่ยแต่แกก็โหจ้าบอกเนาะจะย้ายเซนเซนขัดแทนเนี่ยเล่นมาปังแซนอยู่พี่รอกนักแค่นี้คนที่สุดที่ปีนี้ปองแต่แรงอยู่เลยคนนั้นแค่เอาเงินยันยามาสู้กันในบ่อนเนาะโอ้จ้าไอ้โอ้จ้าโอ้นั่นในปีพวกนี้ปองแต่แรงอยู่เลยแผ่นดีพี่อะไรบ่ไอ้แต่เจ้าโอ้จ้าแล้วผู้สอนยังอะไรเต้าโอ้พี่บอกเลยอ่ะโอ้พี่ยังไม่เกิดการเลยโอ้จ้าเอาไม่จ้าเขียงเนาะดีพี่อะไรโอเคแล้วพูดถึงว่าดีกว่าเนี่ยมาสูงเช่นนะพูดถึงว่าเบี้ยวหรือเปล่าเนาะแต่แกด่ายักษ์แรงมาดีเลยไม่มาเดียวอะลูกปงจะบอกว่าไม่เบี้ยวไม่เอาจะชนะไม่เอาในการที่สูงเช่นไม่เอากูจะพูดว่า challenge คือโอ้ดีแล้วเนี่ยชุดเดียวไม่แก่มาจ้าเราที่ยากาเฟสไทม์บอลเนาะพูดแต่challenge ที่เดือดสุดละลูเรียวยังเล่นตัวอันเดียสเบียร์ยังเล่นตัวอันเดียสเบียร์ค่ะมาที่แกอุตุยการิตาจะย้ายสัญจรการิตาเพราะว่าแผ่นดีบีเล่นเชียร์เบียร์เลยนะคะจ้าเราที่แกกูตูนิมัดเตยุสาว ก็เล่าไปกลางหนึ่งไปสิกูว่าเล็กที่สี่ปีอะไรอุตส่าห์เล็กตุ้มนี่มาไปดูเรียที่ยาจะเราอัตยิ่งสิจีจี้อาศัยจีจ้าเลยแต่แกกูโหสาวนั่นเราประมาณเล็กน่าจะรู้เชนตุ้มเดียวสาวเนี่ยเอาสาวเนี่ยเอามือไปจับผิวขาจะรู้เชนโหย่อจังมาไปเล็กอาจังโมกูประกาศจะรอโหที่ยาเร็วที่จะจับผิวสาวผิวหยอกโหเอาเงินเงินจ้าเนี่ยโหสาวบอกสยายกูโหปีมีนยิบยิบปงตระนิ้วสูรอโหกูประกาศอันยิ้มยิ้มโหสาวลีลาเลยลีลาเลยค่ะแล้วกูจะเสียธรรมะลีลาเล
ကွန်ဒရန်မျိုးဒီ look အတိုင်းလေးကိုအငဲတန်းအတက်ရှိတင်ပါအဲအဆင်ပြေတယ်ဆိုတော့ဒီ character မှာမပူးစုံကြီးရအဲ့ဒီဥစ္စာအားဆိုင်ပြီးတော့ပေါ့နော်ပြင်ပေးဖြစ်ပါတယ်တော့လည်းသူးစားတယ်ပေါ့နော်ပြုတ်ဆိုတာပြင်စားအိမ်မှာရှိတဲ့တော့မျိုးဒါသူကအားမရောက်ဘူးအဲ့လိုဆိုတော့ဒီလိုမျိုးဇယောက်မှာ name ကို make up တွေဥစားပါတော့လိုမျိုးပေါ့ဒါနည်းနည်းပါးပါးပေါ့လေးလာတဲ့ဒီလိုမျိုးလေးရလဲဆိုတော့မကူးဆောင်ရဲ့ character တကယ်ကိုချင်းချင်းတက်တက်နဲ့ခက်ခန်တဲ့မိန်းမပြီးတော့ပြစ်တစားအောင်ပြစ်တစားကောင်းခေါင်းမုံစံမျိုးဆိုတော့ဟိုအရာကိုချင်းချင်းတက်တက်စကားပြောဆိုအမူအရာတွေကအစအကုန်လုံးချင်းချင်းစီပြီးပြောင်းလဲသွားအောင်ဆိုတော့ကို့မှာက make up ဆိုလို့ရှိရင်လုံးဝရှုလို့လည်းမရဘူးအဲမျက်နှာကတဘာဝအတိုင်းကိုမှဟိုမျက်လုံးဆိုလည်းလုံးဝဟိုတကယ်တရုပ်ဆောင်လည်းခက်တယ်လို့ညှို့ယူပြီးတော့တကယ်ကိုမကောင်းတဲ့မိန်းမဇယိုက်ဆန်ဆန်ပုံစံမျိုးဖြစ်အောင်ကိုလေ့လာရတယ်ပြီးတော့မျက်ခေါင်းမျက်လုံးတွေအစလေ့လာပြီးတော့ဥမာလက်သေးလေးစိုးထားရင်တော့မှလက်သေးတွေကရက်သွက်ကလူပုံစံပေါ်ခြင်းနဲ့လက်သေးတစ်ဝက်တစ်ပြက်ပြက်နေတာလို့ကြီးတွေတက်နေတဲ့ပုံစံမျိုးကိုမှတစ်တွေဟိုနှပ်ပါအောင်မစိုးပဲနဲ့အဲ့လိုမျိုးပုံစံမျိုးလုပ်ယူဖန်တီးပေးရတယ်ပေါ့နော်အဲ့ဒါတွေကအစဒီတေးဟိုဥစားမပူးစုံဒီတေးကြည့်ပြီးတော့အဲ့မျက်နှာနဲ့လေပင်းနဲ့လက်နဲ့တသားတည်းဖြစ်အောင်လို့ကိုကောင်းသားချီအဆုံးကိုတိတိကျကျကြည့်ပြီးတော့လို့ရတော့ဟိုပြင်ဆင်ပေးရတာပေါ့နော်ဟိုဟိုလီတို့ကပြင်ဆင်ပေးလိုက်ရတာကြတော့ကိုပြင်ပေးလိုက်တဲ့မင်းသမီးကလည်းကိုပြင်ဆင်ပေးတဲ့အရာတစ်ခုကိုဟိုသူကဟိုယုံကြည်လို့ကိုတွေကိုလိမ့်တိုင်းတဲ့အတွက်ဟိုမဖူးဆောင်လဲကျေးဇူးတင်တယ်ပေါ့နော်အဲ့ဒါဆိုအဓိကကတော့မဖူးဆောင်တယ်လဲပတ်သက်တဲ့ဆက်နွယ်တယ်ပေါ့နော်ဒီရဲ့ character ကိုသူကိုယ်တိုင်တရုပ်ဆောင်ကောင်းတရားဖြစ်ပေမဲ့လည်းကိုရီးယားစပိုးတင်းပြရတယ်ဒီမိတ်ကက်ကလည်းကိုရီးယားအတွက်ကမပူးဆောင်အတွက်ကကြောက်လည်းအရေးပါတယ်ဒါပေမဲ့ဒီထဲမှာတကယ်လို့ဒီမိတ်ကက်နဲ့သပင်းရဲ့ပြင်ဆင်မှုက changes ဖြစ်ပြီးဟွာဖြစ်သွားတယ်ဆိုလို့ရှိရင်ဘလပဲဟိုမပူးဆောင်ရဲ့ character ကိုပုံဖော်နေပါစေပေါ့နော်အဲအဲ့ဒီဟိုဥစားဒီရုပ်ကတော့ဟိုထွက်လာမှာမဟုတ်အဲ့ကျန်ကြလို့ရှိရင်အဲဟို
ู้คอมเมนต์นี่ไปเปลี่ยนดูเนี่ยโหแฟนสกาเนี่ยจ้าเนาะแบบรีวิวเนี่ยจ้าတော့โหจ๋าบ่โหอะหน้าตอนอาพิโหไลค์แต่ไม่ไลค์แต่ลูกนี่ไปส่งแกมาดิอ่าจ้ามรู้ไอ้แท้มามาแม้คุส่งไม่เพียงกินเฉยมาเนี่ยลีลูกอ่ะดีลาเลยลีลูกเสียตะมาดิเสียติ่งอยู่แล้วติ่งอยู่พี่แล้วที่ปုံแดงที่คาไรเตอร์อันใดนี่ปอนเนาะลีลูกว่าเตเตชาๆโหดีๆเตเตสิกาอสเปลี่ยนไปอ่ะมาอันนี้ตะกาลงโหจ้าเนาะโหเงินบัวก็นี่สาบิจีบัวที่ปอนเนาะลิลี่ก็ชูติ้งมาไล่ไปเลยดีจ้าแล้วมามาลิลี่ลิลี่เสียมาอ้าวคือเงินบัวเนี่ยสะยุดดีจ้าลิลี่เสียเมคอัพมีมูจอมูอ่ะเต็มไปเลยปอนเนาะไอ้สะย้ายติโอเล็งไปเนี่ยลิลี่เสียมาอ้าวคือลิลี่อ่ะที่ตะกาลงเนี่ยตาวีอยู่ด้วยเล็งเฉยไปเป็ดปอนเนาะมุสอนเนี่ยเบ้ป่วยเบ้ตะแตบลูพอมาเฉยไปยะอยู่บลูชูติ้งนี่มาเป็ดปอนเนาะตู้เนี่ยเมคอัพไปเสียมาลิลี่เสียมาอ้าวคือลิลี่อ่ะโหตาวีอยู่ด้วยพันธุ์ดีได้เลยคุณยูเลยเลยมีคุณยูจ้าเราอัตจีเอกดีปองตระนิวบอเนาะโอ้คันดีบีอาเมสุดอคุณยูจ้าเรามาผู้สองคุณยูดาวเรามาผู้สองผู้เสียไม่เกิดกูโอ้ตะชะลาว่าพี่บีบาบอแต่จะมาเลี้ยงคุณยูทุกต่างกูดีนะแค่มวยอุดระวังเลยสุดอกูอันนี้เนี่ยจ้าเราโอ้ตะตาได้แค่มาสิบีมาเลยตะตาได้แค่มาสิบีเมสุดอดีนะแค่มวยอุดระเลี้ยงติดติดจ้าดีเจสเปนเนี่ยตัวดีนะแค่มวยโอ้นะแค่มวยอันเนี่ยตัวสเปนเนี่ยติดจ้าเนี่ยเนี่ยพี่ว่าติดชาปอยเนี่ยแก่พี่ว่าติดติดชาลีรอตัวกูจ้าบอดีนะแค่มวยปองพันธุ์ที่พิธาကားလုံးပါလေโอเคပါအခုဆိုလို့ရှိရင်ပေါ့တချို့ကဒါကိုးစားတဲ့ကက်တွေပါဆိုလို့ရှိရင်ဒါမှမဟုတ်ဘူးကအဲ့ဒါကို assist စားရမှာပြောရဟုတ် assist စားတော့နှစ်ခန်းမိတွေပါじゃあကိုးတွေမဟုတ်ဘူးဟောမဟုတ်ဘူးတကယ်ကိုးတွေ assist အလားじゃあလေအခုဆိုတော့ makeup မလင်းခင်ဆိုလို့ရှိရင်ဟို makeup လင်းပြီးပြီဆိုလို့ရှိရင်သူကကြိုတင်ပြီးတော့15မိနစ်20လာမှာကိုး400လောက်ကိုကြိုဝါထားလိုက်တယ်ว่าพี่ว่าตูดีย้ายคันนี้ไปဆိုလို့ရှင်သူမှုကိုသွင်းတယ်ဒါပေမဲ့အမှန်တော့ကိုမှုနေတာကိုမှုတယ်ကိုသိမှုတယ်ပေါ့နော်ဟိုစိတ်နဲ့တော့စားတာမဟုတ်ဘူးသူအစိတ်လုပ်ပြန်တနည်းနည်းဆိုကုန်မယ်အရာ350လောက်ကုန်မယ်ခင်ဗျအဲ့ဒါဟိုဒါရိုက်တာကလည်းတွားတယ်မညီမချင်းမညီမချင်းပေါ့နော်ဟိုရှားတယ်မညီမချင်းအဲ့ကာရိုက်တာမပြမညီချင်းမရိုက်သေးဘူးမသူဆောင်ကလည်းအဲ့ဒီမှာဒီ900ဆိုလို့ရှင်လည်းသူစားတယ်ဟိုဟိုဥစားမိတ်ကလိန်ပြီးလဲသူစရိုက်ကိုပြပြန်အောင်အမှန်တော့ဂျောင်းထဲမှာနေနေတယ်သူမဟုတ်ဆောင်ကမူးနေတာဒီကိုမူလားကိုမူနေတဲ့အခါကျတော့သူမှုသွင်းရတာအဲ့မှာသူတော်တော်ပင်ပန်းပါတယ်ဟုတ်ဟို900အစစ်စားတာပါအဲ900စားပြီးတော့အဲ့နှစ်ခန်းနေရာကျတော့ဘလို့လိုက်ဖြစ်အဲ့900စားပြီးနှခန်းနေရာကြတော့ဒီလိုပုံမှန်အတိုင်းပဲစိုးတယ်လို့ပဲစိုးပြီးတော့နှခန်းကိုပြန်ထည့်ထားတာပေါ့နော်ဟိုအမှန်တော့ဟိုနှခန်းနေရာနှခန်းနေတက်တက်ကားတယ်မှာကွန်တွေကွန်ကွန်စားတဲ့ပုံကကွန်စားတဲ့ပုံကတက်တက်ကွဲထည့်ပါတယ်အထက်ထက်မှာဟုတ်ตกจริงๆตกจริงๆไอ้ไส้ซูเยแต่บาผิดน่ะเปียวဟိုဒီကာရိုက်တာပြီးလို့ရှင်နောက်အဝိစားတစ်ခုထက်ချင်းတဲ့အခါဘဲဖြစ်ဖြစ်ပေါ့နော်အဲ့ဒီတက်ရှင်ဆုံးကတော့အမြဲတမ်းလိုက်ပြရတယ်ပေါ့နော်ဒီနှခန်းကြီးပဲဖြစ်ဖြစ်ဥပမာမျက်နှာမှာလိုအပ်တဲ့မိကဲမျိုးလုံးပဲဖြစ်ဖြစ်မျိုးလုံးမိုက်ဆံရပဲဖြစ်ဖြစ်မျက်ခုံးမိုက်ဆံရပဲဖြစ်ဆိုတော့အမြဲတမ်းအသေးစိတ်ဒီတရားစာပြီးဆိုက်ပြီးလုပ်ပြရပါတယ်ဟုတ်ကဲ့ဘာဖြစ်တာရှင်လေးကားမှာကားလုံးနဲ့တာရမ်းပေါက်တယ်ငါမကူးဆုံးကာရက်တာဆိုရှင်လေးဒါပြောမှဆိုရင်တော့မမြင်ရတဲ့ဟာမျိုးပေါ့နော်အစ်စံတစ်ခုလည်းဖြစ်တယ်အဲအဲ့လိုကာရက်တစ်ခုမှာအကောင်းဆုံးလုပ်ပြီးခဲ့တဲ့အတွက်ကြောင့်မျိုးပေါ့နော်ဘာဘာဖြစ်ဖြစ်မတိရလူလည်းရှိမှာပါ။ဟုတ်ကဲ့။ကြာနေနေတော့ပါ။ပြောလို့ပါ။ဟုတ်ကဲ့။အခုဒီရင်သွေးဇလန်းအတွက်မှာပေါ့နော်။မဖြစ်ဆိုရင်မိတ်ကပ်ပိုင်းဆိုင်ရာကိုအထူးပြရအောင်နော်။ဟိုအကောင်းဆုံးဒီလိုက supporting ပေးတယ်။ပြီးတော့ဒီ character နဲ့ like ပြီးတော့အဝင်ဝင်ကြအောင်ပြင်ဆင်ချေမုန်းပေးတယ်။ပြီးတော့အဲ့ဒီလိုကိုပြင်ဆင်ချေမုန်းပေးလိုက်တဲ့အရာတစ်ခုကိုဟိုအခုကြည့်ရှုနေတဲ့ပရိသတ်ပဲဖြစ်ဖြစ်တကယ်ချင်းပေါင်းသမီးဆွေတွေအားလုံးပဲဖြစ်ဖြစ်ပေါ့နော်။ဟိုကိုအဆင်ပြေတယ်၊ဝမ်းသာတယ်။ပြီးတော့ဒီ character နဲ့လုံးဝအဝင်ဝင်ကြဖြစ်တယ်ပြောတဲ့အတွက်ဟိုကိုဘက်ကကြားရတဲ့စကားတွေအားလုံးကတောင်းတဲ့စကားဖြစ်တဲ့အတွက်ကျေးဇူးတင်ပါတယ်